ဒီကလေးလေးကစကားတစ်ခုမှာမင်္ဂလာလိုဝတ်ပြီးတရုပ်ဆောင်ခဲ့ရပါတယ်။တန်ကိုရီးယားရဲ့နာမည်ကြီးမင်းသမီးတယောက်ဖြစ်တဲ့ကင်မ်ထေဟီကအင်တာဗျူးပြီးတဲ့နောက်အမှုပညာလုပ်တွေကိုနှစ်နှစ်ကြာအနားယူခဲ့တာဖြစ်ပါတယ်။2020မှာတော့ပထမဦးဆုံးအနေနဲ့ High by Mama Drama ကိုပြန်လည်ရှိုက်ကူးပြီးတော့မင်းသမီးဘွားကိုပြန်လည်စတင်ခဲ့တာဖြစ်ပါတယ်။ဒီ drama ကကင်ထေဟီရဲ့ပထမဆုံးပြန်ရိုက်ကူးတဲ့ drama ဖြစ်တဲ့အပြင်ဇလန်းပုံစံကစမ်းကြဲတာကြောင့်လူတွေအများကြီးစိတ်ဝင်စားခံခဲ့ရသလိုအောင်မြင်မှုတွေလည်းရခဲ့တာဖြစ်ပါတယ်။ဇလန်းတွင်မှာကင်ထေဟီရဲ့သမီးလေးနေရာမှာတရုတ်ဆောင်တဲ့ကလေးလေးကလည်းတရုတ်ဆောင်ပြည်ပြန်လွန်ပြီးချစ်ဖို့ကောင်းတာကြောင့်ပရိသတ်တွေအများကြီးအချစ်ပိုခဲ့ရတာပါ။ဒါမဲ့စကားထုတ်လွှင့်ပြီးသွားလို့မကြခင်မှာပဲပရိသတ်တွေကဒီကလေးလေးနဲ့ပတ်သက်ပြီးအော်စရာကောင်းတဲ့အကြောင်းအရာကိုတွေ့လိုက်ရပါတယ်ရှင်။အဲ့ဒါကတော့မျက်လုံးဝဝိုင်းလေးနဲ့ချစ်ဖို့ကောင်းတဲ့ဒီကလေးလေးကအမှန်တော့ယောက်ျားလေးတယောက်သာဖြစ်ပြီးဒရမာအတွက်မိန်းကလေးလိုဝန်ဆားခဲ့တာပါ။ဒီစကားကိုရိုက်ကူးနေတဲ့ချိန်မှာကလေးလေးကအသက်9နှစ်ပဲရှိသေးတဲ့အတွက်ကြောင့်ဆန့်ကျင်ဘက်လေးအဖြစ်ပြောင်းလဲရှိုက်ကူးခိုင်းတာကိုဝေဖန်မှုတွေစတင်လာခဲ့တယ်။ဆိုးဝစ်ခြင်းလို့ခေါ်တဲ့ဒီကလေးတယောက်ဆောင်ကောင်းလေးကဒရမာအတွက်မိန်းကလေးငယ်ငယ်လေးရဲ့ဝတ်တွေ၊ဖဲကြိုးတွေ၊စကတ်တွေကိုဝတ်ဆင်ပြီးဒရမာရိုက်ကူးခဲ့ရတာပါ။ဒီကြောင့်သိသွားတဲ့ပရိသတ်တွေကထုံးလို့ရေးကိုအကြီးအကျယ်ဝေဖန်ပြစ်တင်ခဲ့ကြပါတယ်။ကလေးငယ်လေးအနေနဲ့သူကိုယ်တိုင်မစင်စားနိုင်သေးတဲ့အချိန်မှာဒီလိုဝစ်ဆင်ခိုင်းတာကသူ့ရဲ့လိင်စိတ်ကိုတည်ရောက်မှုတွေရှိသွားနိုင်တယ်ဆိုပြီးတော့ဝေဖန်ခဲ့တာဖြစ်ပါတယ်။ထို့လို့ရေးဖွဲ့အနေနဲ့တခြားကလေးတယောက်ဆောင်ကမာလေးတွေကိုခေါ်ရိုက်လို့ရရဲ့သားနဲ့ယောက်ျားလေးကိုမိန်းကလေးဖြစ်ပါလို့ရိုက်ကူးခဲ့တာလေးစရမီကိုနေကိုကြုံတွေ့ခဲ့ရတယ်။နောက်ပိုင်းမှာထုတ်လို့ရေးအဖွဲ့ဘက်ကနေပြီးတော့ဟူချင်းကိုသူတို့ရွေးချယ်ရခြင်းအကြောင်းရင်းကတော့မင်းသမီးကင်ထေဟီနဲ့မျက်နှာကြအတော်လေးတူတဲ့အပြင်တယောက်ဆောင်ဆွေကောင်းမွန်တာကြောင့်ဖြစ်တယ်လို့ဆိုခဲ့ပါတယ်။တချို့ရိုက်ကူးရေးအဖွဲ့ဝင်တွေဆိုရင်ဟူချင်းကိုယောက်ျားလေးဖြစ်မှန်းတော့မသိခဲ့ကြဘူးလို့သတင်းတွေမှာဖော်ပြထားပါတယ်။ဒါပေမဲ့ကင်ထေဟီနဲ့တူပြီးတယောက်ဆောင်တော်လို့ဆိုတဲ့အကြောင်းပြချက်ကပြဿနာကိုပြေလည်သွားစေနိုင်တဲ့အဖြေတော့မဟုတ်ခဲ့ပါဘူး။အမှန်တော့2015ဖွားဖြစ်တဲ့ဆော့ဟူချင်းကအသက်နှစ်နှစ်ရွယ်ကလေးကကလေးတယောက်ဆောင်ဖြစ်ပွဲဦးထွက်ခဲ့တဲ့သူပါ။အသက်9နှစ်မတိုင်ခင်မှာပဲသူကစကားပေါင်း20ကျော်မှပါဝင်ခဲ့ပြီးဖြစ်ပြီးတော့တရုတ်ဆောင်ထူးချွန်စုတချို့ကတော့မှပိုင်ဆိုင်နေခဲ့ပါပြီ။ဒီပြဿနာနဲ့ဝေဖန်မှုတွေကပိုပိုဆူလာတာကြောင့်ထုတ်လို့ရေးအဖွဲ့ကဦးချင်းရဲ့အမေဖြစ်သူကိုရှင်းပြချက်ထုတ်ပြန်ဖို့တောင်းဆိုခဲ့ပုံရပါတယ်။ဦးချင်းရဲ့အမေလို့ယူဆတဲ့အမျိုးသမီးကဆော့ဦးချင်းရဲ့ဆိုရှယ်မီဒီယာအကောင့်ကနေတဆင့်ဒီဇက်ကောင်ကသူ့သားကိုဘာမှပြောင်းလဲသွားစေတာမျိုးမရှိဘူးလို့ပြောခဲ့ပါတယ်။ဒါပြင်ဦးချင်းကိုယ်တိုင်ကလည်းဒီလိုပြောင်းလဲဝစ်ဆင်ဖို့ကိုသဘောတူခဲ့တယ်လို့အမေဖြစ်သူကပို့စ်မှာဖော်ပြခဲ့ပါတယ်။ဒါမဲ့လူတွေကတော့ငါနှစ်အရွယ်ကလေးလေးအနေနဲ့သူတကယ်လို့ချင်တယ်မလို့ချင်ဘူးဆိုတာကိုဆုံးဖြတ်နိုင်စွမ်းမရှိရဲ့ပြင်မိခင်ဖြစ်သူကအတင်းတွားပေးတာကြောင့်လက်ခံလိုက်တာလည်းဖြစ်နိုင်တယ်ဆိုပြီးတော့ပြောဆိုနေကြပါတယ်။ကလေးမိဘကနေပြီးသူကလေးကဒီစကားအတွက်သွားရောက်ရွေးချယ်ခံခဲ့တာမဟုတ်တလို့ထွက်လို့ရေးကနေလာရောက်ကမ်းလှမ်းတာကြောင့်သူ့သားရဲ့အစနာအရလက်ခံခဲ့တာဆိုပြီးတော့ပြောခဲ့တာပါ။ဒါမဲ့ပရိသတ်တွေကတော့ကလေးကဘာမှမသိပဲဒီလိုလုပ်ခဲ့ရတာဖြစ်ပြီးမစင်စားတတ်သေးတဲ့အရွယ်ဖြစ်တာကြောင့်မိဘတွေရဲ့လောဘကြောင့်ဒီလိုလုပ်ခဲ့ရတာပဲဖြစ်တယ်ဆိုပြီးမိဘဖြစ်သူတွေကိုပါအပြင်းထန်ဝေဖန်ခဲ့ကြပါတယ်ဒါမဲ့ဝူချင်းအမိကတော့သူ့သားကဒီဇက်ကောင်ကိုဇက်ကောင်တကူတဲ့အနေနဲ့သာပုံဖော်ခဲ့ကြောင်းအခုချိန်ထိလည်းလိမ့်စိတ်နဲ့ပတ်သက်ပြီးပြောင်းလဲတာမျိုးလည်းမရှိကြောင်းထပ်ဖြေရှင်းခဲ့ပါတယ်။ဒါပြင်ဝူချင်းရဲ့မိဘနှစ်ပါးစလုံးကစိတ်ပညာအထူးပြုမိကြယူထားကြတဲ့ပညာတတ်တွေဖြစ်ပြီးတော့သားဖြစ်သူရဲ့အခြေအနေကိုတခြားသူတွေထက်အများကြီးသိကြတာကြောင့်ကလေးကိုစိတ်ပူစရာမလိုကြောင်းပြောခဲ့ပါတယ်။ဒီရွေးချယ်မှုကဝူချင်းကိုယ်တိုင်ရွေးချယ်ထားတာဖြစ်ပြီးမိဘတွေအနေနဲ့ဖိအားပေးတာမျိုးမရှိခဲ့ကြောင်းကိုပါပြောထားတာပါ။မိဘတွေဘက်ကနေဒီလိုရှင်းပြနေပေမဲ့လူတို့ကထုတ်လို့ရင်းနဲ့မိဘတွေကိုဆူဆူရွရွဆက်ပြောနေတာကြောင့်နောက်ဆုံးမှာမင်းသမီးကင်ထေဟီကိုရိုင်းကဒီကိစ္စနဲ့ပတ်သက်ပြီးအင်တာဗျူးတစ်ခုမှထည့်သွင်းဖြေရှင်းခဲ့ပါတယ်ရှင်။ကင်ထေဟီကဝူချင်းဟာအသက်ငယ်သေးပေမဲ့သူမတွေ့ဘူးသမျှကလေးတယောက်ဆောင်နေတဲ့မှာ professional ပြီးသားပြီးတယောက်ဆောင်လို့ကိုသဘောကျလို့နဲ့သူဖြစ်ကြောင်းပြောထားပြီးတော့ဝူချင်းအနေနဲ့မင်းကလေးလိုတယောက်ဆောင်ရတာကိုစိတ်နှောက်ရှက်မဖြစ်တာကိုအာမခံခဲ့ပါတယ်။ဒါပြင်ဝူချင်းကရိုက်ကွင်းပေါ်မှာတွက်လက်ပြီးအစနောက်တန်တဲ့ကောင်ငယ်လေးလိုပဲပုံမှန်ကစားလေးရှိတာကြောင့်ဒီတယောက်ဆောင်မှုကသူ့ဘဝနဲ့လိမ့်စိတ်ကိုတည်ရောက်မှုမရှိဘဲနဲ့အလုတ်တသက်ဖြစ်ကြောင်းမိဘတွေဘက်ကနေကူပြောပေးခဲ့တာပါ။အမှန်တော့ကင်ထေဟီကတောင်ကိုရီးယားအနုပညာလောကမှာအတော်လေးဩဇာရှိသူဖြစ်တာကြောင့်သူမရဲ့ပြောကြားချက်တွေကဝေဖန်ပြစ်တင်မှုတွေကိုရော့ကျသွားစေခဲ့ပါတယ်။ဒါပြင်ဟူချင်းကိုရိုင်းကလည်းပြီးခဲ့တဲ့နောက်ဇလန်းတွေမှာစတိုက်ပျော်ရွှင်စွာပဲတရုပ်ဆောင်ခဲ့တယ်။တခါတည်းမှာ stylist တင်နဲ့စင်ပြီးတဲ့ချစ်စရာကောင်းတဲ့မိန်းကလေးဝတ်စုံလေးတွေနဲ့ပုံလေးတွေတင်လေးရှိပြီးတော့သူ့ရဲ့ professional ဆန်မှုကိုတက်သေးပြနေပါရဲ့ရှင်။နောက်ပိုင်းမှာဟူချင်းကကလေးမော်ရဲအပြင်တခြားမျိုးပညာလုပ်တွေကိုဆက်လုပ်ပြီးတော့သူ့ရဲ့တရုပ်ဆောင်လုပ်ကိုခိုင်မြအောင်လုပ်နေစေပါ။ဒါမဲ့ပရိသတ်တွေကတော့ဒီလိုငယ်ရွယ်လွန်းတဲ့အချိန်မှာအလုပ်တွေစတိုက်လုပ်နေရပြီးတော့ကလေးတဘာဝကစားချိန်တွေပြောင်းစုံနေတဲ့ဟူချင်းလေးကိုစိတ်ပူပေးနေကြတာပဲဖြစ်ပါရဲ့ရှင်။